ကျောင်းနေအရွယ်ဆင်းရဲနွမ်းပါတဲ့ကလေးငယ်တွေပညာသင်ကြားနိုင်မှုအခက်အခဲတွေရှိနေတဲ့အကြောင်းကို MCN သတင်းတောက်စုထွန်းဝေကရုပ်သံမှတ်တမ်းအနေနဲ့တင်ဆက်ပေးသွားမှာဖြစ်ပါတယ်နိုင်ငံတကာနိုင်ငံရဲ့အနာဂတ်ဟာကလေးငယ်တွေပဲဖြစ်ပါတယ်။ကလေးငယ်တွေရဲ့ဘဝခရီးလမ်းသားရဖြောင်းလို့စေဖို့လက်ဦးစရာတွေဖြစ်တဲ့မိဘနဲ့ဆရာသမားတွေရဲ့တွင်တင်ပြသမှုတွေကလည်းအရေးပါလာပါတယ်။ကာယညာနာဖွံ့ဖြိုးတိုးတက်ဖို့နဲ့ဇာရိတကောင်းမွန်ဖြောင်းမနိုင်မှုမိဘတွေကိုယ်တိုင်ကလည်းသင်ကြားပေးရမှာဖြစ်တယ်လို့ကျောင်းနေချိန်မှာကလေးတွေကိုကျောင်းအပ်နှံပေးဖို့ပညာရေးကိုအားပေးကူညီဖို့လည်းအဓိကလိုအပ်နေတာပါ။မြန်မာနိုင်ငံမှာပညာရေးဖွံ့ဖြိုးဖို့အတွက်စက်တန်းပေါင်း 35,000 ကျော်ကိုအသုံးပြုထားတာဖြစ်ပြီးနိုင်ငံတော်အစိုးရကလည်းဖွင့်လှစ်ပေးထားတယ်။ကျောင်းပေါင်း 4,900 ကျော်လည်းရှိနေတာလည်းဖြစ်ပါတယ်။ကျောင်းတွေရှိနေပေမဲ့လည်းကျောင်းနေဖို့လက်လန်းမမီတဲ့ကလေးငယ်တွေလည်းရှိနေသေးတာပါ။ချို့တက်နွမ်းပါတဲ့မိသားစုတွေကကလေးလေးတွေအတွက်ကျောင်းနေရမယ့်အချိန်မှာကျောင်းထားနိုင်မှုအမှန်တကယ်အကူအညီလိုအပ်နေရတယ်ရှိသလိုကလေးငယ်တွေကိုဗန်းပြစီခိုင်းပြီးကျောင်းမထတဲ့အုပ်ထိန်းသူအချို့လည်းရှိနေကြပါတယ်။စောင့်ဝင်နေရေးအဆင်မပြေတဲ့မိသားစုကပေါက်ပွားလာတဲ့ကလေးတွေကျောင်းကိုအကုန်ရောက်မလာနိုင်ဘာလို့လဲဆိုတော့မိဘရဲ့စောင့်ဝင်နေရေးအဆင်မပြေမှုပေါ်မှာမူတည်ပြီးတော့ကလေးတွေကမိဘနေရာမှာဝင်ပြီးတော့မိသားစုရဲ့ဝင်ကိုထမ်းနေကြဒါလေးတွေတွေ့ရတယ်ပေါ့သူတို့ရက်ွက်ထဲမှာချီရင်အင်အားဘလောက်ရတယ်အမိုက်သွားကောက်တာကိုင်းသားဆိုတော့အဲခေါင်းရင်အင်အားဘလောက်ရတယ်ဘယ်နဲ့ရောက်သွားကြတာဒါဖြင့်သွားကြတဲ့အိမ်မှာသူတို့ကတော့ပြန်လာတာ8,000ရတယ်9,000ရတယ်ကိုယ့်အိမ်ရနှစ်ယောက်ထဲသွားလို့4,000နဲ့ရတယ်နောက်နေ့ကျောင်းမတက်နဲ့အဒီလိုဘက်ကတော့ပညာရေးဌာနကချမှတ်ထားတယ်မူရဟဲ့ဆရာမကြီးခလေးကျောင်းမတက်ဘူးလားခွင့်တိုင်သလားမတိုင်ဘူးဆရာမကြီးအေး3ရက်ပြည့်လို့မှမလာဘူးဆိုလို့ရှိရင်အိမ်ကိုစားဖို့ပို့လည်းမလာဘူးကဲဒါဖြင့်အိမ်လိုက်လိုက်လေလိုက်ကောအဲ့ဒီကျောင်းကြီးကြားအဲ့တော့မိဘကိုလာပါလို့ခေါ်ရင်လေဒီဘက်ဆင်ခြေဖုံးနေမှသာယူတဲ့ပိုင်းနေမှသာမိဘကခေါ်ရင်လာတာမိဘကမလာဘူးအဲ့ဒီပြဿနာကတော့အများစုတွေ့ရတာဖေရီအမေရီရဲ့အလိုပေါ်လေးကလေးကြောင်းလာကန်ဒီမှာရံဖြစ်တာမျိုးတွေရံဖြစ်နေတဲ့ကလေးကိုရိုက်ပုတ်တာမျိုးတွေအဲ့တော့မိဘတွေအဆင်မပြေတဲ့ဟာမျိုးမှလည်းပဲကလေးကြောင်းပြက်တယ်ဒါကအခုကအစိုးရကသတ်မှတ်ပေးထားတယ်အခုအလဲတန်းထီတော့သူကပညာရေးကိုဟိုဟာပေါ့နော်သမီးပညာရေးကိုသူကလုံးဝစရင်ငိမ့်ပေါ့သူကထောက်ပံ့တဲ့ပညာလူတင်ပညာရေးပေါ့နော်သူကအဲ့လိုမျိုးသူပေးထားတယ်ဒါပေမဲ့အဲ့ဓာရီကနေ့စဉ်ပြဿနာတွေကိုကျတော့မဖြေရှင်းနိုင်ဘူးပေါ့အခုနကပြောသလိုပေါ့သမီးရဲ့ကျောင်းသုံးဆောင်စာရေးကိရိယာပစ္စည်းတွေနောက်ကျောင်းယူနီဖောင်းနောက်ထမင်းချိုက်ကလေးရဲ့မုတ်ဖိုးစသဖြင့်ပေါ့နော်အဲ့လိုလိုအပ်ချက်တွေရှိလာတဲ့အခါကျတော့ကလေးကနေ့စဉ်ကျောင်းတက်ဖို့မဖြစ်နိုင်ဘူးအဲ့ဒီကြောင့်မို့လို့လဲသူတို့ကအစိုးရကျောင်းတွေစီကိုမရောက်သွားဘူးနိုင်ငံတကာမှာတော့ကလေးငယ်တွေနဲ့ပတ်သက်တဲ့ကာကွယ်ရေးဥပဒေတွေအတိအကျပြဋ္ဌာန်းထားတာတွေရှိသလိုထိရောက်တဲ့အရေးယူမှုတွေလည်းဆောင်ရွက်နေပါတယ်။ဖွံ့ဖြိုးဆဲနိုင်ငံအများစုမှာတော့ပညာရေးနဲ့ပတ်သက်တဲ့ဥပဒေတွေပြဋ္ဌာန်းထားပေမဲ့လည်းထိရောက်တဲ့အရေးယူဆောင်ရွက်မှုအပိုင်းကတော့အားနည်းနေသေးတာပါ။ဒီကလေးကသူ့ရဲ့ဆန္ဒအလျောက်လှုပ်လှုပ်ခြင်းလှုပ်ခွင့်ပေးရတယ်။လှုပ်ခိုင်းလို့ရတယ်။သူ့ရဲ့ဆန္ဒမရှိဘဲနဲ့မိဘကနေပြီးတော့ရည်ရွယ်ချက်ကြီးတစ်ခုနဲ့ခိုင်းစားမယ်ဆိုရင်အဲ့မိဘပေါ်မှာထောင်နဲ့6လတဲ့မှာများရထောင်းတဲ့ချလို့ရတဲ့ပုံမှန်ရပြဋ္ဌာန်းတာရှိတယ်။အောက်ငွေတန်းနောက်နှစ်နှစ်အထိပြဋ္ဌာန်းထားတာရှိတယ်။နှစ်နှစ်ထက်ချလို့မရတဲ့ဘောဒီသူတို့အများဆုံးနှစ်နှစ်ချမယ်ဆိုတော့ဆိုတော့ကာကြံကလေးတွေကဈေးမရောခြင်းအခုကဈေးရောက်တာနဲ့တွဲပြီးတော့ဘာတွေမြင်နေရလဲဆိုတော့ဒီကလေးတွေကပတ်စံတောင်းတာလေးတွေကိုတွေ့နေရတယ်။တွေ့နေတာဒီကလေးတွေမှာသူတို့ရဲ့စိတ်ရင်းမှာဒီပတ်စံတောင်းမယ်ဆိုတော့ဆက်ဆောင်ရင်သိပါမလို့သူတို့ရဲ့နောက်ကရှိတဲ့ control လုပ်နေတဲ့လူကြီးမိဘတွေရှိလိမ့်မယ်။အဲ့ဒီဟာတွေကကျွန်တော်တို့ဒီကလေးငယ်ဥပဒေအရဆိုရင်ပြစ်ဒဏ်ချလို့ရတဲ့လူကြီးမျိုးစားအုပ်ထိန်းသူမိဘတွေကဒါပြစ်ဒဏ်ချလို့ရတဲ့ဟာမျိုးတွေရှိဥပဒေတွေပြဋ္ဌာန်းထားပါတယ်။အဲ့တော့ထိထိရောက်တော့လုပ်လို့မရသေးဘူးတဲ့အခြေအနေလည်းဖြစ်နေပါတယ်နောက်နာကတ်မှာတိုင်းပြည်ကိုဦးဆောင်နိုင်မဲ့ရင်သွေးငယ်တွေကျောင်းပညာသင်ချိန်မှာပညာကိုကောင်းစွာသင်ယူနိုင်မှုအတွက်ထိရောက်တဲ့ပညာရေးအစီအစဉ်တွေရှိနေပြီလည်းဖြစ်ပါတယ်။
children nuan ba re khli nge ri twet aso ya ma houte apwe si ri parahita atin nwe ga le kunyi thauk pat mu ri pe la ra shi de lo phoun naw yi tin pinya ye chaung nwe ga le aku so yin chaung paung 2500 jaw shi ne bi tat yak pinya tin ja re khli nge 2000 jaw shi ne ba de di lan maw wa khli ri ye ne pinya yin ne ko chi lai me so yin ani ba bwa twi le so lo namat 1 ka khli ri ko dai ye lu la mu namat 2 ka ja lo khli ri ye mi ba ri ye lo at che bo no အဲ့ဒီနှစ်ခုပေါ်မှာသွားပြီးတော့တိမိတာတွေ့တယ်။နံပါတ်1ကလေးတွေရေလူလားချက်ဆိုတာဘာလဲဆိုတော့အခုဆိုရင်အန်တီတို့ရန်ကုန်မှာလည်းပဲဟိုတချို့ NGO တွေလည်းပဲရှိတယ်။အဲ့ဒါပေါ့ပုဂ္ဂလိကတွေရောအစုအဖွဲ့တွေရောနေပြီးတော့သူကဒီဟိုလမ်းဘေးစာတင်ဝိုင်းတွေကိုအခုလှုပ်လာကြပြီ။နံပါတ်တချို့ကကြတော့လေဘာကကြောင်းနေမှာညဘက်တွေပါအချိန်မူခေါ်ပြီးတော့ပညာသင်ပေးနေတာကိုအန်တီတွေ့တယ်။တွေ့တဲ့စီကိုအန်တီရောက်လဲရောက်တယ်။ရောက်တဲ့အခါမှာဘာသွားတွေ့လဲဆိုတော့ကျွန်တော်ကအိမ်ကပြောတယ်ခလေးထိမ့်မှလို့ပြောတဲ့အတွက်နောက်ဆုံးမှဘာလုပ်ပေးရလဲဆိုတော့အဲ့ဒီအကြောင်းကထိမ့်ရမယ့်ခလေးကိုပါခေါ်လာခဲ့။ထိမ့်ရမယ့်ခလေးကိုပါအဲ့ဒီအကြောင်းမှခလေးထိမ့်ပေးပြီးတော့ဟိုခလေးကိုစာသင်ပေးရတယ်ဒီလိုဘတ်ဆောင်ဆောင်ရပေးတဲ့ပညာရေးမြင့်တင်မှုအစီအစဉ်တွေရှိနေပြီဖြစ်ပေမဲ့လည်းလမ်းတွေပေါ်မှာလေလွတ်နေတဲ့ကလေးငယ်တွေကျောင်းစာသင်ခန်းတွေကိုရောက်ရှိလာနိုင်ဖို့အရွယ်မတိုင်ခင်မှာမိသားစုစားဝတ်နေရေးကိုထောက်ပံ့နိုင်ဖို့ဈေးရောင်းချနေရသူကလေးငယ်တိုင်းပညာသင်ကြားနိုင်ဖို့စားတဲ့လိုအပ်ချက်တွေကတော့ရှိနေစေဖြစ်ပါတယ်။ဒီဒေါက်ထရိတ်တစ်ခုရဖို့ဆယ်နှစ်ဆန်ကနှစ်လောက်လေ့လာလိုက်မယ်ဆိုဒေါက်ထရိတ်ရသွားနိုင်တယ်။သို့တော်လည်းကျွန်တော်ဒီအတန်းပညာရေးကိုကျွန်တော်တို့ကြိုးစားသင်ခိုင်းနေရတဲ့အခြေအနေဖြစ်နေတယ်။သူငယ်တဲ့အနေဆယ်တန်းထိဆယ်နှစ်ဆက်တဲ့နေတာမှာကျွန်တော်တို့ကသားသမီးတွေကိုအခြားတတ်မွေးမှုပညာသင်ပေးလိုက်မှဆိုအဲ့ဆယ်နှစ်တွင်မှာအဲ့ကလေးကတကယ်ထိတ်ကိုရောက်သွားနိုင်တယ်အဲ့တော့ကျွန်တော်တို့ကဒီဘက်ဆယ်နှစ်မှာသင်ရတဲ့အတန်းပညာရေးတွေကိုလည်းအဲ့လိုပဲဘဝအတွက်ပေါ့အကျိုးရှိနိုင်တဲ့ဟာမျိုးသင်ရိုးတွေကိုတော့တတ်နိုင်တယ်ကပြင်ဆင်ရှင်တယ်ပေါ့နော်အဲ့ဒါဆိုရင်တော့အနာဂတ်တော့ကတော့ကောင်းသွားမှာပေါ့ဒါကြောင့်လဲမိဘအုပ်ထိန်သူတွေအနေနဲ့သားသမီးတွေကိုပညာရေးလမ်းကြောင်းပေါ်ရောက်ရှိလာစေဖို့ကူညီဝိုင်းဝန်းရမယ့်အခြေအနေတွေကတော့စဉ်ဆက်မပြတ်ဆက်လက်လှုပ်ဆောင်နေကြအောင်တော့မှဖြစ်ပါရဲ့ရှင်။